ตินเนตองลีไส้ตาอะตองเสร็จเลยแปะตินเนตองลีงาบะตงเราจีตะสั่งงาတော့မမလာဒီရောက်မကြီးတချောင်းကိုကိုင်းကအိုးများတဲ့သူထိုးရင်းရေးအတွက်နေပြီမိဘမဆက်အပူဒီစာတရွက်ခဲတဲ့တချောင်းနေဟင်းဘက်များစီရင်ကိုမဲ့ရွေနေလေဒီမကန်တုံနေတော့မငယ်ကမူညနာပုတ်တိုးတိုးလုံးနေလေဒီမမလာအရှိမအဲ့တဲ့ရောက်နေပြီအေးချိုးပြီလားခင်ကြီးနဲ့အပူထမင်းဝက်ပြင်လိုက်မယ်လေ မမလာဒီကျမကိုလမ်းကြည့်လိုက်အေးအားလုံးအဆင်သင့်ပါပဲခင်းမတွေ့မိရသေးလို့ကဲမမလာသွားမယ်ခင်ကြီးလက်တခါရဲ့ဝင်စားရမယ်နော်ဟုတ်ကဲ့မမလာထမပွဲပြင်ပြီးရင်ခင်ကြီးလာခေါ်ပါမယ်မမလာထွက်သွားလေရင်အပူဒီတပြင်းချလိုက်ဤဒုတိယမဲတော့လေဘယ်တော့ကိုတော့ကိုပြိမိပြီးမီးလောင်သေးအောင်မသိဘူးမငယ်ဒီမင်းငေါကပြောလိုက်ဤဒီတော့ကလည်းတော့မခက်တဲ့အခါဟင်းဘက်ရေးထားတဲ့ဖေးရောင်တောင်းကျန်နေလို့လား ကျမကအပူကိုကြည့်ရင်မေ့ဤတခါလေစားချင်လို့မဟုတ်ပါဘူးတမင်ချင်းလို့လို့တာမငယ်ကကျမကိုဖြေဤအပူကဒါရီမင်းမနေပါနဲ့ဟုဆိုဤမကြခင်စပွဲထိုးကိုစိန်အိုးဝင်လာ၍ကျမတို့ဟင်းွက်များပြင်ဆင်ထည့်ပေးလိုက်ကြသည်လှပကျဲဝန်းသောကြောက်စပွဲအဖြူဘဲဥပုံကြီးပေါ်တွင်ထမင်းပွဲရံများသည့်စားချင်းစပွဲအသင့်ဖြစ်နေပေသည်ဧည့်သည်များခေါ်ရန်ကျမအခန်းပြင်သို့ထွက်လာပါသည် ဧည့်သည်များမှာကိုသားဇံဦးနောင်သောအခါကျမ၏ချစ်သူဖြစ်လာမည့်ကိုလတ်တစိန်ကောလိပ်ကျောင်းသားနှစ်ဦးနှင့်ဆရာမတယောက်ဖြစ်ပေသည်။ယခုပွဲမှာညတနာကသူ့ချစ်သူကိုသားဇံဦးနှင့်သူ့အမလက်ကေတီတို့ကိုမိတ်ဆက်ပွဲသောထမင်းစာပွဲလည်းဖြစ်၏။သူတို့အိမ်၏လူနေမှုစနစ်ကိုကိုသားဇံဦးရိပ်မိသိရှိစေနိုင်အောင်တနည်းတလန်အားဖြင့်ပွဲထုတ်ပြသောသရုပ်ပြပွဲလည်းဖြစ်ပေသည်။ ကျမမျက်စီထဲမှာတော့လွန်ခဲ့သောဂျပန်ခေတ်ကကျမတို့အိမ်တွင်ဘူမူဆောများရွှေကိုထမင်းကျွေးရင်ထိုထမင်းပွဲကိုအမျက်ထုတ်သွားသောသွားလေသူတို့အိမ်ငယ်အားတရားမိသည်။ယခုလည်းလာခဲ့သည်သည်ကိုသားဇံဦးနိုင်ရှိသောငွေပင်ငွေရင်းကိုသိရှိပြီးဖြစ်လေသည်။ထိုငွေပင်ငွေရင်းကိုသူ့လက်ဝဲသို့ရအောင်သူ့အကြပညာနှင့်အစွမ်းကုန်ကြိုးပမ်းနေခြင်းဖြစ်ပေသည်။ဤနေရာ၌လာခဲ့သည်နှင့်ဒေါ်အိမ်ငယ် မိသူချေသားမိဆိုကိုတော့ကြည့်ရပေမည်ထိုစဉ်အခါကဒေါ်အင်ငင်းသည်နေပိုင်ကတော်ဆစ်ဆစ်ဖြစ်ပါလျက်နှင့်တခင်ဆိုအနက်မခံလိုသူအဖြစ်ကြီးလျက်တခင်တို့သည်ဘိုးမူးကြီးများအဖြစ်သို့၎င်းအုတ်ချုပ်ရေးဘက်ဆိုင်ရာတာဝန်ခံကြီးများအဖြစ်သို့၎င်းပြောင်းချရတော့မည်ကိုသိသည်နှင့်တပြိုင်တည်းသူသမီးနှစ်ယောက်ရွှေလိုဥထသောအညွန့်အဖူးများကိုမျိုးချစ်စိတ်ရင်းသံသောတခင်မလေးများအသွင်ပြောင်းက ဘိုးမူးစောများရွှေဝါတခင်စောများရွှေကိုဖမ်းခဲ့ပေသည်။ကျမသည်ကျမအမများ၏အယောင်ပြောင်းလဲခြင်းကိုတော့မကြိုက်ပါ။သို့သောထိုစင်ကာကကောင်းစားကြတော့မည်နိုင်ငံရေးသမားအပေါင်းတို့ကလည်းမိမိတို့နှင့်ဒိုးတူပေါင်းဘက်နိုင်ငံရေးလှုပ်ရှားမှုအစား၍အနစ်နာခံကတော်လန်ရေးအထိလက်တွဲလာခဲ့သောရွှေရည်ပေ၍မျက်စုံနှံသောမိန်းကလေးများကိုစိတ်ကူးရဲမထဲကြပါဘဲ။ငွေပင်ငွေရင်းကောင်း၍ကာဝင်ပြဝိခ ဘူတောင်းထွက်ကောလိပ်ကျောင်းထွက်အေမီရိုဒေစီရိုအုပ်စုကမှကြိုက်ကြသည်ကိုများသောအဖြစ်တွေ့ရတတ်၏။ထို့သောအခါအလင်ခရရသောသူတို့အဖြစ်ကိုလည်းကျမမအံ့ဩတော့ပြီ။ယခုလည်းမမလာသည်လက်သွက်စွာဖြင့်စိတ်သားလုံးကြော်များကိုကိုသားဇံဦးပကံနေသို့ထည့်ပေးနေစဉ်ကျမနားထဲမှာတော့ချက်မင်းဝဲမပြင်းခင်နောက်ဖေးမိဖို့ကြောင့်မှတင်းနှစ်သုံးလေးနှစ်ဟင်းဘက်ရေကျွက်နေသောမမလာဟန်ပန်ကိုမြင်ရောက်နေသည်။ အီထမင်းစပွဲမှာတော့အလိုမရေရောသောညီမနှစ်ယောက်ဤစေတနာမှာအထူးတန်တရားဖြစ်ပေါ်မရှိပေါ်လွင်နေတော်သည်။ကျမစိတ်ထဲမှာတော့အင်းတယောက်တော့အဖမ်းခံရဖို့တေချာနေပြီဟုမှတ်ချက်ချလိုက်ပါသည်။မမလာတို့အိမ်တော့စားတဲ့အလဲကြုံပြီခင်ကြီးရောဘယ်တော့ကြွေးမှာလဲ။ကိုသားဇံဦးကကျမစီတို့လမ်းပေးလိုက်ဤ။ကျမကမပြောခင်မေ ဘဝဖျားကခင်ကြီးတယောက်မိတ်ဆွေအများကြီးနဲ့ဆက်ဆံတာကိုကြိုက်ချင်မှကြိုက်မှဟုမမလာကဝင်ပြောပါသည်။သူဤစစ်စင်ရေးချီတက်ရာလမ်းကြောင်းသည်ကိုသားဇံဦးစီတို့ဓာတ်ရိုက်များဦးတည့်စေခြင်းသည်။ကိုသားဇံဦးသည်မြားဆိုင်သောတန်ရာဖြင့်သူတို့အိမ်လမ်းသို့လာတွင်ကျမတို့အိမ်ဘက်သို့ဦးလှည့်သွားမည်ကိုမမလာကြိုတင်စိုးရိမ်ဟန်ရှိသည်။ထိုစဉ်ကကျမသည်လည်းမြားမာလာနှင့်အတူငယ်ရွယ်နှုတ်ပြသူတယောက်
ုဖျားထုတ်ရရဲ့လားမတွေ့ခင်လေရိတ်တာမတရားအားထုတ်ကြအောင်ရိတ်တာမရောအခန်းတွင်အားရဲ့လား
မအားရင်ဆလာမီပေးရင်ရပါတယ်။မမလာစကလုံးများရောအတန်များကပါလောင်တလို့တေရောတလို့အတန်မျိုးဖြစ်၏။ကိုလက်ရောကိုသားဆန်ဦးပါကျမမျက်နှာကိုဖြတ်ခနဲလမ်းကြည့်ကြ၏။ကျမသည်ညင်သာစွာပြုံးလိုက်ပါသည်။ကျမတို့ဖခင်ဘက်ကအမျိုးတွေမှာထုံးစံရှိလိုပါ။မိဘကခေါ်ရင်သားသမီးကဖျားထူရတယ်။အယိုသေးပေးတဲ့သဘောပါ။ကျန်တဲ့မိတ်ဆွေတွေအခိုင်အဆွေတွေကဖျားထူးဖို့မလိုပါဘူးထူးလည်းမထူးကြပါဘူးဟုတ်ပါတယ်တနေ့လောက်တော့ဘဘဖျားနဲ့တွေ့ကြပါလားညမလာကဆို၏ညမလာသည်မမလာလောက်စကားမများလားထိုနေ့ကချစ်စပွဲပြင်ဆင်ထား၍ဟန်ဖြင့်သာကိုသားဆန်ဦးကိုသူဆွဲနေပုံရပါသည်သူ၏တကယ့်သူမြင်မှလည်းတိမ်မွေးလာပါသည်သို့သောကိုသားဆန်ဦးနှင့်ကိုလက်မျက်နာကမူဘဘဖျားဆိုသူတယောက်၏သမီးနှင့်သူတို့အိမ်ပုံစံကိုစိတ်ကူးရဲတွင်တွေးခေါ်ကြည့်ကမိတ်ဆွေဖြစ်ဖို့ခက်ခဲနေကြပုံရသည်သူတို့သည်လူလူချင်းလူရန်စားမခွဲရဆိုသောစကားလုံးများကိုရွတ်ဖတ်တရစေနေကြသောထိုစဉ်ကနိုင်ငံရေးသမားကျောင်းတော်သားကြီးများသည်ကျမကလည်းအကျယ်ကိုမရှင်းလို့တော့ပါပြီဘဘဖះဆိုသောစကားလုံးကြောင့်နည်းကျမအားအဝေးကရှောင်ကျင်လျင်ရှောင်ကြပါစေတော့ကြီးကျယ်သည့်ထင်ထင်မာနာကြီးသောမိသားစုဟုပင်ထင်ထင်လူရန်စားခွဲသောအိမ်တော်စုဟုပင်ထင်ရှင်လင်းတယောက်ရဖို့ရေးအတွက်ဘာမှဖြေရှင်းပြောပြမနေလိုပြီကျမအားတကယ်မေတ္တာသက်ဝင်ချစ်ခင်လာပြီဆိုလေကျမတို့မိသားစုအခြေအနေကိုထိုသူသည်သူ့အလိုလေးရစေငါစွာလေးလာရုံသာရှိသည်ယခုမူသူတို့နှစ်ဦး၏မျက်နှာထားကိုကြည့်ခြင်းအပြင်မင်းပရိရဲ့ငတင့်တဲ့နားဝယ်မလဲရှာဟုသောစကားအတိုင်းဖြစ်နေရှာသည်ကိုတနာစရာတွေ့ရ၏တော်လေသူဘုံမူးစောမြွှေလိုပင်အလိန်ခဲရအောင်ပါကလားဟုကျမတွေး၍တနာလိုက်မိပါသေးသည်ကျမမျက်စိရဲ့ရင်နော်သူတို့ရှိပန်းရောင်သွေးကြွနေသောဂျပန်ပြည်လုံးကျွေးပကံများထဲမှစိတ်သားလုံးကြော်များဘဇွန်းတို့ကြီးစီပြဲများထဲမှတဖွားဖွားချိန်ဆဲနေသောမန်းငယ်မျက်နှာကိုမြင်ရလာပါသည်တစုံတရာဖြည့်ရှင်းပေလိမ့်မည်အထင်နှင့်ကိုလက်သည်ထမင်းစားရမှကျမကိုငေးကြည့်နေ၏ကျမကငြိမ့်သက်အေးဆေးစွာထမင်းစားနေသည်ကိုမြင်လျင်သူတို့သည်တခြားလူများဘက်သို့စကားကူးရှက်သွားကြပါရသည်အမှန်တော့အပြစ်မဟုတ်သည်ကိုအပြစ်ပြောခွင့်မရှိသူကကောက်ချစ်ပြီးတစ်ဖက်သက်အနိုင်ကျင့်သဘောဖြင့်အပြစ်ရှိကြောင်းဆုံးဖြတ်နေသည်ဆိုပါစို့တရားမျှတမှုမရှိသောတရားဝင်ကဆုံးဖြတ်ချက်ကိုအတိမတ်မပြုဘဲနေုံမှတပါဘာလို့เสียလိုပါသည်